manager ပါမလဲကွာဒီ hotel မှာ manager မရှိဘူးလားဟေး manager ဩကျွန်တော် manager ပါဘာအေးငါ့တာဘာအာဘလို့ခေါ်လိုက်တာလဲဒီ internet ဒီစင်ကဘာလားကွာသပင်းနေဖြူးနေတော့လေအဲ့ဒါ style ဆိုတာလား style အခုမှအသက်က35တော့ဝင်ကောင်းမလားမဝင်ကောင်းမလားစဉ်းစားနေလို့ရှိတယ်မင်းစကားကိုစဉ်းကျင်ပြောကွာနားလည်လားဟုတ်ပြီ manager လားဟုတ်ဟုတ်ကဲ့ဗျအေးမင်း hotel ကဝင်နေတဲ့ကောင်လေငါကောင်မလေးနားမှာရစ်တည်ရစ်တည်နဲ့ပြဿနာရှာနေတယ်အဲ့ဒါကိစ္စကိုမင်းရှင်းပေးမလားငါတော့ဟုတ်လဲကြားလည်းကဘုံစားလိုက်ပေါ့မလို့ပါနဲ့ဗျမလို့ပါနဲ့ဟဲ့ခေါ်ပြန်ပြလားဗျအဲ့ဘလို့အကိုကြီးအကိုကြီးအော်ဟုတ်ကဲ့အကိုကြီးကျွန်တော်ရှင်းပြပါမယ်အရှင်းလိုက်ကြလားဟုတ်ကဲ့ဖုန်းကြောင်ရာဟာဘာလို့တဲရောင်းနေဖုန်းကောင်းနေဖုန်းကြောင်းနေရကျွန်တော်ရှင်းပေးမယ်ကိုကြီးဟုတ်ကဲ့ကဲမြင်လားမလားမတက်ဖြစ်နေလေမတက်ဟဲ့နီးရုံးတော့ဘလို့ဖြစ်နေရတော့အဲ့ဒီဥသမီးအေကောင်ကတော့တဲပေးမလို့ကွာကျေးဇူးတင်နေငါဟာမင်းမိုင်းနေမဖြဲလိုက်လိုင်းစမုန်တွေထုတ်တော့မယ်နော်ပန်းကသမီးရမှာလေကွာဟုတ်ဥလေးသမီးမဟုတ်ဘူးဒါပါဟာဒီစင်းနဲ့ဒီစင်းသမီးဖြစ်မလားအဲ့ဒါငါကောင်မလေးနားလေလားဩဦးလေးကောင်မလေးလားအေးကြောက်ဦးလေးတယ်လားအေးမင်းလည်းမင်းလည်းလာဖြောင်းနေလို့မဖြစ်ပါပဲကွာကြောက်မင်းသေးဩအကိုကြီးဟိုကျွန်တော်ကမန်နေဂျာလည်းသိရမှာပဲသိရောဩဟုတ်ကဲ့ဩကွာတနာယူဟုတ်တယ်